ဝင်းနေအမှတ်တရနေနဲ့စိတ်တစင်စားဝယ်ယူပြီးကိုကုကိုဆူချခဲ့တဲ့ဆိုတဲ့တရုတ်ဆောင်နိုင်ရှင်မြေမို မင်္ဂလာပါပရိသတ်ကြီးတရုတ်ဆောင်နိုင်ရှင်မြေမို့ကတော့စပူတယောက်ဖြစ်နှုတ်ပညာလောကမှာနှစ်ပေါင်းများစွာကျင်းလည်းဖြတ်တန်းခဲ့သူတယောက်ဖြစ်ပြီးပရိသတ်တွေလက်ခံအားပေးမှုကိုရရှိပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်နိုင်ရှင်မြေမို့ဟာအခုဆိုရင် online live စီးရီနဲ့နမေတခုရရှိနေပြီဖြစ်ကအဆင်ပြေတဲ့အနေထားတစ်ခုကိုလည်းရရှိနေပြီဖြစ်ပါတယ် နိုင်ရှင်မြေမို့ကမွေးနေ့မှာသူမအမြဲတမ်းလိုက်ဖ်လင့်ပေးနေကြစိန်ဆိုင်ကနေစိန်နဂတ်တရံလက်ဆောင်ရရှိခဲ့တယ်လို့သူမကိုသူမလည်းစိန်တစင်စာလက်ဆောင်ပေးခဲ့ကြမွေးနေ့အတွက်တဲ့ရွှေသမီးစိန်ဆိုင်ကမမကစိန်နဂတ်လက်ဆောင်ပေးတယ်။အရန်ချစ်ရတဲ့မမကျေးဇူးတင်ပါတယ်။ဆွဲကျိုးနဲ့ဟန်ချိန်လက်စွပ်တွေကတော့ရွှေသမီးကအော်ရာမာပြီးမွေးနေ့မှာကိုကိုကိုဆုချခြင်းဆိုပြီးသူမရဲ့ Facebook စာမျက်နှာကနေပြောပြလာခဲ့တာပဲဖြစ်ပါတယ်။ ပရိသတ်ကြီးကလည်းဒီကနေ့ရဲ့မွေးနေ့ရှင်နိုင်ရှင်မြေမို့အတွက်အမတ်တရမွေးနေ့ဆုတောင်းစကားလေးတွေပြောကြားပေးခဲ့ပါအောင်ရှင်။